ဆော်ရီအာရေဗျာနဲ့ကူဝိတ်နိုင်ငံတွေက၎င်းတို့ရဲ့နိုင်ငံသားတွေကိုလက်ဗွန်ကနေချက်ချင်းထွက်ခွာကြဖို့အတွက်နိုဝင်ဘာလ9ရက်နေ့ကတိုက်တွန်းပြောကြားလိုက်တယ်လို့သိရပါဗျ။ဆော်ရီအစိုးရကလက်ဗွန်မှာရောက်ရှိနေတဲ့၎င်းနိုင်ငံသားတွေကိုအမြဲဆုံးထွက်ခွာကြဖို့နဲ့လက်ဗွန်ကိုမသွားကြဖို့တိုက်တွန်းရတာဖြစ်ကြောင်းဆော်ရီနိုင်ငံသားရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်ကိုနိုင်ငံပိုင် SPA သတင်းဌာနကကြေညာခဲ့တာဖြစ်ပါဗျ။ပြီးခဲ့တဲ့ရက်ပိုင်းကလက်ဗနွန်ဝန်ကြီးချုပ်ဆွတ်အယ်ဟာရီရီကဆော်ရီကိုအလယ်ပတ်ရောက်ရှိနေရင်အဲဒီကနေနှုတ်ထွက်ကြောင်းကြေညာခဲ့ပြီးနောက်အခုလိုအခြေအနေတွေဖြစ်ပေါ်လာတာပါအလားတူကူဝိတ်အစိုးရကလည်းသူ့ရဲ့နိုင်ငံသားတွေကိုလက်ဗနွန်ကချက်ချင်းထွက်ခွာကြဖို့နဲ့အဲဒီကိုမသွားကြဖို့တောင်းဆိုထားတယ်လို့နိုင်ငံပိုင် KUNA သတင်းဌာနကကြေညာခဲ့တယ်လို့သိရပါတယ်လက်ဗနွန်ဝန်ကြီးချုပ်ဟာရီရီဟာဆော်ရီအာရေဗျမှာရောက်ရှိနေစဉ်နိုဝင်ဘာလ4ရက်နေ့မှာသူ့ရဲ့အသက်အန္တရာယ်ကိုစိုးရိမ်နေတဲ့အတွက်ယာရူကနေနှုတ်ထွက်ကြောင်းရုတ်တံကနေကြေညာခဲ့တာဖြစ်ပါတယ်မစ္စတာဟာရီရီဟာဆော်ရီနိုင်ငံသားတစ်ဖြစ်လဲခံယူထားပြီးဇနီးနှင့်ကလေးတွေကလည်းဆော်ရီမှာနေကြတယ်လို့သိရပါတယ်လက်ဗနွန်သမ္မတရုံကတော့မစ္စတာဟာရီရီလက်ဗနွန်ကိုပြန်လာတဲ့အထိစောင့်ပြီးတော့မှရှေ့ဆက်ဆုံးဖြတ်သွားမယ်လို့ပြောဆိုထားပြီးဟစ်ဘိုလာအဖွဲ့ခေါင်းဆောင်ဟက်ဆနာရာလာကတော့ဟာရီရီနှုတ်ထွက်မှုဟာဆော်ရီအာရေဗျနိုင်ငံကဖိအားပေးခဲ့တာဖြစ်တယ်လို့ပြောပါတယ်ဟာရီရီရဲ့နှုတ်ထွက်ကြောင်းကြေညာချက်ထွက်ရှိလာပြီးနောက်တနေ့မှာပဲဆော်ရီရဲ့အနီးကပ်မဟာမိတ်ဖြစ်တဲ့ဘာရိန်းနိုင်ငံကလည်း၎င်းနိုင်ငံသားတွေကိုလက်ဗနွန်မသွားကြဖို့တတိပေးခဲ့တယ်လို့သိရပါတယ်